video tutorial လေးမှာဆိုလို့ရှိရင်တော့ Google Meet အသုံးပြုပုံလေးကိုပြပြပေးသွားမှာပါ Google Meet ဆိုတာကတော့ video conferencing လုပ်တဲ့ application လေးတစ်ခုပဲဖြစ်ပါတယ်ကို့မှာ Gmail account ဖွင့်ရှိနေရဆိုလို့ရှိရင်တော့ Google Meet လေးကိုဒီ Google App ကနေအလိုလိုသွားလို့ရပါတယ်ဒီမှာ Google Meet button လေးကိုနှိပ်လိုက်အောင်ပါပဲကို့က meeting ကိုကုတ်ပြိုက်ထည့်ပြီးတော့မှ join လုပ်လို့လည်းရပါတယ်ကိုကနေစပြီးတော့မှ meeting ကို create လုပ်လို့လည်းရပါတယ်အကယ်၍သူများ meeting ကိုတက်ချင်တယ်ဆိုလို့ရှိရင်တော့သူပေးထားတဲ့ Google Meet ကိုဒီမှာရိုက်ထည့်ပြီး join button ကိုနှိပ်ပြီးတော့ meeting တက်အောင်ပါကိုကစပြီး meeting ကိုဖန်တီးမယ်ဆိုလို့ရှိရင်တော့ new meeting ထဲမှာသွားပြီး start and instant meeting ဆိုတဲ့ button ကိုနှိပ်ပြီးဖန်တီးရမှာပါဒါလေးကတော့ microphone လေးပါဒီမှာဆိုရင်တော့ off လုပ်ထားပါထားပါတယ်အဲဒါကတော့ကင်မရာလေးပါဒါလည်း off လုပ်ထားပါတယ်တကယ်လို့ on လုပ်ချင်တယ်ဆိုလို့ရှိရင်တော့နောက်တစ်ချက်နှိပ်လိုက်ရုံပါပဲဒီမှာဆိုရင်ဒါလေးက Google Meet ရဲ့ code လေးဖြစ်ပါတယ်ဒီမှာ join now ဆိုတဲ့ button ကိုနှိပ်လိုက်လို့ရှိရင်တော့ video meeting တက်လို့ရသွားပါပြီကိုယ့်ရဲ့ meeting ကိုတက်စေခြင်းတဲ့သူတွေကို email address တိလို့ရှိရင်ဒီမှာ add request ဆိုတဲ့ button ကိုနှိပ်ပြီးတော့ invite လုပ်လို့ရပါတယ်ဥပမာတစ်ခုစမ်းပြပါမယ် so trainer တော့ ID form ကို invite လုပ်ကြည့်ပါမယ် set email button ကိုနှိပ်ပြီးတော့ပို့လိုက်ပါမှာပဲokay trainer တော့ ID form မှာ invitation letter ရောက်မရောက်သွားစစ်ကြည့်အောင်ပါအဲဒီမှာ email ဝင်နေပါပြီ ID for you ကနေပြီးတော့မှ inviting you ဆိုပြီးတော့မှဝင်ကြည့်လိုက်တဲ့အခါကျလို့ရှိရင်သူ့ရဲ့ code ကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့ကို video လုပ်တဲ့ code က VPN DOH HSY ဖြစ်တော့ဒီ meeting ကို join meeting button ကိုနှိပ်ပါမယ်โอเคဒီမှာဆိုလို့ရှိရင်ခုန video meeting ကို join now ဆိုပြီး button နှိပ်ပြီးတော့ meeting တက်ရုံပဲဖြစ်ပါတယ်okay ဒီမှာဆိုလို့ရှိရင်ဒါ video meeting တစ်ခုစတင်သွားပါပြီလူဘယ်နှယောက်ရှိလဲဆိုရင်ဒီမှာ trainer တော့ ID for you နဲ့ ID for you trainer ဆိုပြီးတော့မှနှစ်ယောက်ရှိပါတယ်အဲကျွန်တော်တို့ယောက် chatting စကားပြောလို့ရပါတယ် hello hi okay ဒီမှာပို့လိုက်တဲ့စာသားကိုmeeting ကဘယ်လိုမြင်ရမလဲဆိုတော့ဒီလိုမြင်ရပါမယ်trainer တော့ ID for you ကဒီစာသားတွေပို့နေဆိုပြီးတော့မြင်ရပါပါသူကပြန်ပို့လို့ရပါတယ် hello morning ဒါဆိုလို့ရှိရင်ဆိုတော့ training တက်တဲ့သူကိုလှုပ်ဆက်တာဖြစ်ပါတယ်ပုံမှန်တက်ထားတဲ့အတိုင်းပါပဲokay စာနဲ့ဆက်သွယ်လို့ရသလိုအခြားသောဆက်သွယ်လို့ရတဲ့နည်းလမ်းတွေအများကြီးပဲရှိပါတယ်ဆိုတော့ဒီမှာဆိုလို့ရှိရင်ဘာလို့လေ့ရမလဲဆိုတော့ presentation တွေ sharing လုပ်လို့ရပါတယ် a window under your entire screen under your entire screen ဆိုရင်တော့ဒီ screen တစ်ခုလုံးကို sharing လုပ်ပြီးတော့အကုန်လုံးကိုပြတာဖြစ်ပါတယ် a window ဆိုလို့ရှိရင်တော့ကိုပြချင်တဲ့ powerpoint တို့မဟုတ်တစ်ခုခုပေါ့နော်ဒါကိုပြလို့ရပါတယ်ဆိုနမူနာဆန်းပြပါမယ်โอเคဒီမှာဆိုလို့ရှိရင်เนาะ screen နှစ်ခုခွဲလိုက်တာပါတစ်ခုကတော့ Google Back Channel ဖြစ်ပြီးတော့တစ်ခုကတော့ကိုပြချင်တဲ့ PowerPoint ဖြစ်ပါတယ်ဆိုတော့ဒီမှာ present now နဲ့ a window ဆိုတဲ့အထဲမှာခုနက PowerPoint ကိုဆက်လက်မှတ်ပြီး share ဆိုတဲ့ button ကိုနှိပ်လိုက်အောင်ပါပဲဆိုတော့ဒါဆိုရင်ကို presentation တက်လာပါပြီဆိုတော့တက်လာတဲ့အများဒီမှာလဲ member 3ယောက်ဆိုပြီးတွေ့ရပါပြီ presentation ကို button နှိပ်လိုက်ရင်ဒီမှာမြင်ရမှာဖြစ်ပါတယ်presentation stop လုပ်ချင်တယ်ဆိုရင်တော့ stop presentation ကိုနှိပ်ရမှာပဲ